ညဉ့်ညံ့ရဲ့အတွက်ကျွန်တော်တို့အားလုံးဒီစိတ်တဲ့တဝမ်းနဲ့ညင်ကြွကြပါစုခင်ဗျာအားလုံးကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ NUG ကာကွယ်ရေးဝန်ကြီးဦးရီမွန်ရဲ့မြန်မာစစ်တပ်အပေါ်သဘောထားအမြင်နဲ့ပတ်သက်ပြီးလွတ်တော်မှာဆွေးနွေးခဲ့တဲ့ရုပ်တံကိုပြန်လည်တင်ဆက်ပေးလိုက်ပါတယ်မြန်မာစစ်တပ်အနေနဲ့ပြည်သူကအနှင်းမထားတာတာဝန်တွေဝန်ပိုးတွေကိုထမ်းဆောင်နေမဲ့အစားပြည်သူကအနှင်းထားတဲ့တာဝန်ကိုပဲ professional ကြကြဆောင်ရွက်ဖို့ဒီမိုကရေစီနုနယ်သေးတယ်ဆိုတဲ့အကြောင်းပြချက်ဟာအနာနဲ့ဆေးလွဲနေတာဖြစ်ကြောင်းရခင်ကဥယီမှုပြောဆိုခဲ့တဲ့အဟောင်းတွေကအကောင်းဆုံးတင်ပြဆွေးနွေးမှုကိုအများပြည်သူဗဟုသုတရရှိစေဖို့ပြန်လည်တင်ဆက်ပေးလိုက်ပါရခင်ဗျအခုတော်တော်လှုပ်တော်ရင်ကြားတဲ့ဆွေးနွေးချက်တွေမှာတမတော်ဟာပြည်သူတွေကပေါက်ဖွားလာတဲ့ပြည်သူတမတော်ဖြစ်တယ်ဆိုတဲ့စကားအင်မတန်မှန်ပါတယ်တမတော်ဟာမိုးဘဝကြလာတာလည်းမဟုတ်ဘူးနတ်ဖယားဖန်ဆင်းပေးထားတာလည်းမဟုတ်ဘူးပြည်သူကြီးကပေါက်ဖွားလာတာဖြစ်ပါတယ်ပြည်သူနဲ့တသားတည်းဖြစ်ဖို့ဆိုရင်ပြည်သူကအနှင်းလိုခြင်းမရှိတဲ့တာဝန်တွေဝင်မိုးတွေကိုထမ်းဆောင်ဖို့ပါဝင်ဖို့တောင်းဆိုနေမှာစားပြည်သူကအနှင်းထားတဲ့တာဝန်ကို professional ကြကြည်ပြုံးအောင်ထမ်းဆောင်ဖို့လိုအပ်ပါလိမ့်မယ်တမတော်ရဲ့နိုင်ငံရေးမှာပါဝင်မှုနဲ့ပတ်သက်ရင်အခရာကြတဲ့ပုံမှန်6ဆလုံးမှာအမျိုးသားနိုင်ငံရေးဦးဆောင်မှုခန်းကဏ္ဍဆိုတဲ့စကားရပါတဲ့အတွက်အမျိုးသားနိုင်ငံရေးဆိုတာဘာပါလဲ2008ဖွဲ့စည်းပုံနဲ့ငွေနောက်ရှာပေမဲ့အဓိပ္ပာယ်ဖွင့်ဆိုချက်တစုံတရာမတွေ့ရပါဘူးသို့တော့အာဏာ300စလုံးမှာတပ်မတော်ကပါဝင်နေတာကိုတွေ့ရတဲ့အတွက်ဒီအာဏာ300တနည်းအားဖြင့်အာဏာနိုင်ငံရေးမှာတပ်မတော်ရဲ့ပါဝင်မှုကိုပဲ2008ကအမျိုးသားနိုင်ငံရေးလို့ဆိုလိုသလားဒီလိုကောက်ယူရမလို့ရှိပါတယ်ဒီလိုဆိုရင်တပ်မတော်ရဲ့သမိုင်းတစ်လျှောက်နိုင်ငံရေးဆိုင်ရာမူဝါဒဘယ်လိုရှိခဲ့တယ်လဲကျွန်တော်တို့ပြန်ကြည့်ဖို့လိုအပ်လာပါတယ်မြမတော်ရဲ့ဖခင် BIA စစ်တင်နာပတိဘိုလ်ချုပ်ဘိုလ်တေဇာက1304ခုနေုံလားစုံရှိရနဲ့ရက်ဆွဲနဲ့အမိန့်တစ်ခုထုတ်ပြန်ထားတာတွေ့ရပါတယ်မြမလွတ်လပ်ရေးတပ်မတော်ဒီအုပ်ချုပ်ရေးနိုင်ငံရေးနဲ့ပတ်သက်၍အလင်းဆွတ်ဖက်ခြင်းပြုလိုက်မည်မဟုတ်မြမလွတ်လပ်ရေးတပ်မတော်ဘုံများနဲ့တပ်သားများသည်ပါတီနိုင်ငံရေးအုပ်ချုပ်ရေးကိစ္စများနဲ့ပတ်သက်၍ပါဝင်ဆွတ်ဖက်ခြင်းအလင်းမရှိเสียပါဝင်ဆွတ်ဖက်သောတပ်သားနဲ့တပ်ဖွဲ့အားကြက်တီးစွာအပြစ်ပေးလိုက်မိဖြစ်ကြောင်းဒါဟာမူလမြမတပ်မတော်ရဲ့နိုင်ငံရေးဆိုင်ရာမူဝါဒဖြစ်ပါတယ်ဒီမူဝါဒဘာကြောင့်ထားရှိရတာလဲစံခိုက်တော်အင်္ဂလိပ်လိုပြောရင် Standard Army ဆိုတာဘယ်တော့မှနိုင်ငံရေးအုပ်ချုပ်ရေးမှာပါဝင်ပတ်သက်လို့မရှိပါဘူးဒါကြောင့်လဲဂျပန်မှာစစ်ပညာသင်ခြင်းကရဲဘော်3ကြိမ်ဝင်သခင်ထွန်းအုပ်ကိုစစ်ပြီးတဲ့အခါအုပ်ချုပ်ရေးတာဝန်ယူနိုင်မှုသူ့ကိုစစ်ပညာမသင်စေပဲအုတ်ချုပ်ရေးပညာတီးသန့်သင်ယူစေခဲ့တာကိုတွေ့နိုင်ပါတယ်တပ်မတော်ရဲ့ဖခင်ဗိုလ်ချုပ်အောင်ဆန်းကိုတိုင်ဒီပင်လည်းအရက်သားနိုင်ငံရေးတာဝန်ဟိုဦးဆောင်မှုပေးဖို့လိုအပ်လာတဲ့အချိန်မှာသူကိုယ်တိုင်စစ်တင်တာပဋိယာဓုကိုစွန့်လွတ်သွားခဲ့တဲ့ရှေ့သွားနမူနာလည်းရှိပါတယ်ဘယ်အချိန်မှာတပ်မတော်ဟာနိုင်ငံရေးမှာစတင်ပတ်သက်လာခဲ့တယ်လဲ19581960မှာတကြိမ်1962 1988မှာတကြိမ်1988 2010ခုနှစ်မှာတကြိမ်နိုင်ငံရေးမှာပါဝင်လာတာကိုတွေ့ရပါတယ်ဒီသုံးကြိမ်စလုံးဟာတပ်မတော်ကနိုင်ငံတော်အာဏာရယူထားတဲ့ကာလများဖြစ်ပါတယ်ဒီနေရာမှာတပ်မတော်အာဏာသိမ်းတာမှန်ခြင်းမှားခြင်းဆွေးနွေးဖို့မရည်ရွယ်ပါဘူးအာဏာသိမ်းခေတ်သို့မဟုတ်တပါတီခေတ်မှာတပ်မတော်နိုင်ငံရေးမှာပါတာတဘာဝကြသလိုလိုရှိပေမဲ့ဒီမိုကရေစီခေတ်မှာဆက်ပြီးပါဝင်နေဦးမယ်ဆိုတာကတဘာဝကြမကြအကြောင်းယုတ်တိရှိမရှိချင့်ချင်နိုင်ကြဖို့ဖြစ်ပါလေမြန်မာနိုင်ငံဆိုရင်တပါတီအာဏာရှင်စနစ်ဖျက်သိမ်းပြီးတော့ဒဂွန်စီနိုင်ငံထူထောင်မှုဆိုတာရှစ်လင်းလုံးလူလူရေးတော်ပုံကြီးရဲ့တမိုင်းဝင်ပိုင်းဖြတ်ချက်ဖြစ်ပါလေတမတော်ကိုတိုင်းဒီပင်ဒီလူမှုသဘောထားကိုနာယူပြီးဒီမိုကရေစီဖော်ဆောင်မှမယ်ဆိုတဲ့ဂတိကဘောနဲ့1988မှာနိုင်ငံတော်အာဏာရယူခဲ့တာဖြစ်ပါတယ်ဒီကနေ့အချိန်ဟာဒီမိုကရေစီအသွင်ကူးပြောင်းတဲ့ကာလပဲရှိသေးတာကြောင့်နိုင်ငံရေးမှာဆက်ပြီးတော့ပါဝင်ခြင်းသေးသဘောဆိုရင်လေပြည်သူဆန္ဒနဲ့အညီကာလအကန့်တပမာဏအကန့်တနဲ့သာပါဝင်သင့်ပါတယ်ဒီမိုကရေစီနုနယ်လို့
三比多天降八万，你也欧美说的这个啊，那呢是乱的吧嘞？那么这些人当时就因，如果看狗子来的哈，送票价的你也够要了不，落吧嘞？大家，我从那一年，比如，月菜干狗子来，东安阿在都点端他的，不嘛，巧杀喽，不嘛，十里不嘛，十孔下位三十来变成见面个。 林那说，偷看嘛，讲孙女人牛丑吧嘞，记住的嘛嘞。亚伟，该，买杯吧。亚伟，记住的嘛嘞，今朝哩呢，乌云蒙可蒙的得，我把哩没生那呢，孙女多嘞，黑马，咱们罗哈。 老困难，困难，大有余怕嘞，做路线，比如跑马嘛，这台木会比巴黎买出来是个龙头龙，爸爸嘞，那边，古在罗伊孙女嘞看嘛，伊，他们容易，他买我，孙女表表你啊，表你，然后第一步，第一确定哈，就那路，比，比方说罗三亚，你有不哩，第二东西是呀，赶紧我们去吧，我们呀，然后宝马呢，得三呢，招车嘞的个轮椅。 现在这里的，这段孙女们又他把我，但我不能瞧一下，就那点表了，就把嘞，然后他哭啊，就那路，比如跑马马呗，这台木呗，这里没收嘞，都弄下，但比如路路呢，他们来查嘞嘛，前面乱马是吧嘞，一路都弄没有下，就那路工地去嘞，六道口子里面的呢，没都弄没路，就那里呢，点表路话嘞，第二呢，第二他后来他后来哈，一路变冷，表收比，龙里面收银。 第六，就那路人家是一旮旯嘛，第六，关系不清啊，我不是变生意个，懂得你在干嘛？比如呢，咱们说呢，第所以呢，你要木那大木，不是对旮旯把路就那路话，但我是得关了比方呢，什么平台木路就那哪里吧嘞？大家我路底下的个哪个一年呢？你有不那些呀？多少路继续比方呢？点下吧嘞，接着就嘛。你讲叫你呢，表家路大家咯，三十几个隔壁哩。 这边那边送大路吧嘞，俺那个罗，塔罗密码，密码塔罗，俺们表呢，没小路呢，都搁在于俺个阿路，雷欧喵喵，喵喵喵呢，上上家里，上家里了，一米一哇，百度家嘞，一二十八，百度十八嘞，塔罗单位，半路路啊，娘西半月，第三段，二十的。 人家也对，就那路阿路，这是一条道路呢。人家家把住怎么样？阿路就是这么的。